မင်္ဂလာပါခင်ဗျာ Recommender Team ရဲ့မြန်မာမှကြိုဆိုလိုက်ပါတယ်ယခုဗီဒီယိုကတော့ဖုန်းနဲ့ YouTuber လုပ်ချင်တဲ့သူတိုင်းသိထားသင့်တဲ့ YouTube Studio Application အကြောင်းကိုကျွန်တော်ပြောပြပေးသွားမှာပါဒါဆိုစလိုက်ကြရအောင်ပထမဆုံးတော့ကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့ YouTube Studio Application စီကိုအရင်သွားရအောင်ပါ YouTube Studio ကိုဝင်ဝင်လာခြင်းကတော့အခုလိုပဲအဖြူရောင်နဲ့ဘာမှမရှိသလိုကြီးဖြစ်နေပါလိမ့်မယ်ကျွန်တော်အခုမြားလေးနဲ့ပြထားတဲ့အဝိုင်းလေးကိုနှိပ်လိုက်ပါအကောင့်ဆိုတဲ့ဆက်ကြောင်းလေးရဲ့အောက်နားမှာ YouTube logo ရဲ့ဘေးနားမှာမြားကောင်းလေးတစ်ခုအောက်ဆိုင်နေရာတွေ့ရပါလိမ့်မယ်အဲ့ဒါလေးကိုနှိပ်လိုက်ပါပြီးရင်လူကြီးမလို့ပြောင်းချင်တဲ့ channel ကိုရွေးချယ်လိုက်ပါကျွန်တော်အခု screen မှာပြထားတဲ့နေရာလေးရောက်သွားပါလိမ့်မယ်ဒါကတော့ကျွန်တော်တို့ channel ရဲ့ dashboard ပဲဖြစ်ပါတယ် dashboard ဆိုတဲ့ခေါင်းစဉ်ရဲ့ညာဘက်လေးမှာတော့ 0 လေးဖြစ်နေတာလေးကအဲ့ဒါ channel ရဲ့ node ပါNode တက်လာလို့ရှိရင်တော့ 1, 2 စသဖြင့်ပြောင်းလဲသွားပါလိမ့်မယ်။ Node ရဲ့ညာဘက်ကိုထက်ကြည့်လို့ရှိရင်တော့ Channel Logo လေးကိုတွေ့ရပါလိမ့်မယ်။အဲ့ဒါက Channel တွေ Change တဲ့နေရာပဲဖြစ်ပါတယ်။ဒါဆို Dashboard ရဲ့ဘယ်ဘက်ကိုတစ်ခါပြန်ကြည့်လိုက်ပါ။မြင်းကြောင်လေး၃ချောင်းတွေ့ရပါလိမ့်မယ်။အဲ့ဒါလေးကိုတစ်ချက်လောက်ထောက်ကြည့်လိုက်ပါ။အဲ့မှာ Dashboard, Video, Playlist, Comment, Analytics ဆိုပြီးတော့အမျိုးအစား၅မျိုးကျလာပါလိမ့်မယ်။Dashboard ကတော့ကျွန်တော်တို့ခုနကမြင်ခဲ့ရတဲ့ channel dashboard ပါပဲ video ကတော့ video ရဲ့ setting ချိန်တဲ့နေရာကိုရောက်သွားပြီလူကြီးမင်းတို့ youtube ပေါ်တင်ပြီးသား video မှတ်သမျှကိုဒီမှာပြပေးထားပါတယ် playlist ကတော့လူကြီးမင်းတို့ create လုပ်ပြီးသား playlist တွေအကုန်လုံးနဲ့အဲ့ဒီ playlist တွေထဲမှာရှိတဲ့ view တွေကိုပြပေးတာပါ playlist create လုပ်နည်းကိုတော့ video တစ်ခုခွဲပြီးကျွန်တော်တက်တက်ရှင်းပြပေးပါမယ်အခု youtube story ထဲမှာလောက်ရတာမဟုတ်ပဲ youtube ထဲမှာပဲလောက်ရတာပါ application ချင်းမတူတော့လောက်ပြရတာအခက်ခဲလေးရှိလို့ပါနောက်တစ်ခု commentcomment ကတော့လူကြီးမင်းတို့ channel ရဲ့ view တွေအောက်မှာလာမှတ်ထားကြတဲ့ viewer တွေရဲ့ comment တွေကြီးပဲတက်တက်ပြပေးတဲ့နေရာပါ analytics ဆိုတဲ့ theme မှာ overview discovery audience interactive content playlist ဆိုပြီးတော့ကောင်းစဉ်၅ခုထပ်ခွဲထားပါတယ်အသုံးများဆုံးကတော့ overview နဲ့ audience ၂မျိုးလောက်ပဲအသုံးများပါတယ်ကျွန်တော် overview ကစလိုက်ပါမယ် real time view real time view ကဘာကိုပြပေးကြလဲဆိုရင်လွန်ခဲ့တဲ့48နာရီအတွင်းဘယ်ချိန်မှာတော့ viewer တက်သွားတယ်ဘယ်ချိန်မှာဖြစ် viewer ကျသွားတယ်စသဖြင့်နေ့ရက်လိုက်အချိန်လိုက် viewer အတက်ကျကိုဖော်ပြပေးတဲ့ဇာတ်လေးပါသူ့ရဲ့အောက်ကတော့ real time view less publish view သူကကြတော့လွန်ခဲ့တဲ့48နာရီအတွင်းတင်ခဲ့တဲ့ view တွေရဲ့ viewer ကိုပြပေးတာပါသူ့ရဲ့အောင်နာက watch time minutes ဆိုတာကတော့လွန်ခဲ့တဲ့28အတွင်းမှာ channel တစ်ခုလုံးမှာရှိတဲ့ view တွေအားလုံးကိုလာရောက်ကြည့်ရှုရဲ့ viewer တွေရဲ့ကြည့်ရှုတဲ့ကြာချိန်ကို minute နဲ့ပြပေးထားတာပါသူကမန်နာတိုက်ရှာဖို့လိုတဲ့ rule နှစ်ခုတည်းကတစ်ခုဖြစ်တဲ့ public watch hour ပဲဖြစ်ပါတယ်အောက်ကိုနည်းနည်းလေးဆက်စင်းကြည့်လိုက်ပါ view ဆိုပြီးတော့ရှိပါတယ်သူကကြတော့လွန်ခဲ့တဲ့28ရက်အတွင်း channel ကိုလာရောက်ကြည့်ရှုတဲ့ view ကအရေအတွက်ကိုပြပေးတာပါသူရဲ့အောင်နာက average view duration ကတော့လွန်ခဲ့တဲ့28ရက်အတွင်း viewer တစ်ယောက်ရဲ့ video ကြည့်ရင်မိနစ်ကိုပြန်ပြပြပေးထားတာပါနောက်တစ်ဆင့် subscriber ကတော့လွန်ခဲ့တဲ့28ရက်အတွင်းတိုးလာတဲ့ subscriber တွေကိုပြပေးတာပါwatch time from subscriber ဆိုတာကတော့ကျွန်တော်တို့ရဲ့ channel ကိုလာရောက်ကြည့်ရှုတဲ့သူတွေကမှ subscribe မလုပ်ထားတဲ့သူကဘယ်လောက်ရခိုင်တော့ subscribe လုပ်ထားတဲ့သူကဘယ်လောက်ရခိုင်နေဆိုပြီးတော့ခွဲခြားပြီးပြပေးထားတာပါ like versus dislike ကတော့လွန်ခဲ့တဲ့28ရက်အတွင်းမှာ viewer တွေကိုဝင်ကြည့်တဲ့ viewer တွေကမှ like ပေးတာလား dislike ပေးတာလားကိုပြပေးတာပါတကယ်လို့တရားရခိုင်တော့ရှိတယ်ဆို like အများကြီးရှိရင်တော့တရားရခိုင်တော့ပြည်နေပြီးတော့ dislike ရှိလာပြီဆိုလို့ရှိရင်တော့တဲ့အစ်တရားရခိုင်တော့တဖြည်းဖြည်းချင်းချင်းနှုတ်သွားပါတယ် top video ဆိုတာကတော့လွန်ခဲ့တဲ့28ရက်အတွင်း viewer အကြီးအများဆုံး video တွေကိုအများဆုံးကနေအနည်းဆုံးထိအစလိုက်ပြထားပါတယ်ဒီလိုဆိုလို့ရှိရင်တော့ overview ကပြီးသွားပါပြီဒါဆိုနောက်တစ်ဆင့် audience ကိုသွားပါမယ်ပထမဆုံးတွေ့ရတဲ့ gender ကတော့လွန်ခဲ့တဲ့28ရက်အတွင်းလာရောက်ကြည့်ရှုတဲ့ viewer တွေကမှ male female ဆိုပြီးတော့ခွဲပြားပေးတာပါသူလည်းပဲယာကိုင်လုံးနဲ့ပဲပြပေးပါတယ်သူရဲ့အောင်နာက age ကိုလည်းယာကိုင်လုံးနဲ့ပြပေးပါတယ်အသက်အရွယ်ဘယ်လောက်ကနေဘယ်လောက်ကဘယ်လောက်ယာကိုင်လုံးစသဖြင့်ပြပေးပါတယ် top geography ဆိုတာကတော့ viewer အကြီးအများဆုံးနိုင်ငံတွေကိုပြပေးတာပါသူလည်းပဲယာကိုင်လုံးနဲ့ပဲပြပါတယ်ဒီလိုဆိုလို့ရှိရင်တော့ audience လည်းပြီးဆုံးသွားပြီပဲဖြစ်ပါတယ်။ဒီလောက်ဆို YouTube Studio အကြောင်းကိုနားလည်လောက်ပြီးထင်ပါတယ်။ video ရဲ့ရည်မှန်းချက်လည်းအောင်မြင်သွားပြီဖြစ်လို့ကျွန်တော် video လေးကိုဒီမှာပဲအဆုံးသတ်လိုက်ပါတော့မယ်။အဆုံးထိကြည့်ပေးတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်။သဘောကျတဲ့တက်တဲ့ဆိုလို့ရှိရင်လည်း like and subscribe လေးလုပ်ပေးသွားပါဦးနော်။အထူးကျေးဇူးတင်ပါတယ်ခင်ဗျာ။နောက်ထပ် video များမှာပြန်လည်ဆုံတွေ့ပါမယ်နော်။